ပြုတ်မိတ်ဆွေအားလုံးကျေးဇူးမင်္ဂလာပေါင်းခါညောင်းအောင်ကျူပန်းတော်မူနိုင်ကြပါစေ။ကံညာဝရိယ၃ချက်လုံးအာကောင်းအောင်လဲကျူပန်းတော်မူနိုင်ကြပါစေခင်ဗျာ။ဒီတပတ်တာအတွင်းမှာမိတ်ဆွေတို့ဂျုံလာနိုင်ပွဲရှိသောကံတရားလေးတွေနဲ့ကိုယ့်ရဲ့ဇွဲလုံးလာဝရိယဉာဏ်ပညာတွေကိုပေါင်းစပ်ပြီးတော့ကိုယ့်ရဲ့ကံကြမ္မာရွှေတကားကြီးကိုဖွင့်နိုင်မဲ့အစီအစဉ်လေးဖြစ်ပါတယ်ခင်ဗျာ။တနင်္လာသားသမီးမိတ်ဆွေများအတွက်ဖြစ်ပါတယ်ခင်ဗျာဒီလိုရက်တွေမှာကမကြုံစဘူးထူးထူးခြားခြားဝမ်းသာစရာကြီးတွေတို့အောင်မြင်မှုကြီးတွေတို့ကြုံရတတ်တယ်ထီထီပေါက်တယ်မဲတွေပေါက်တယ်ကန်ထူးတယ်ယာရုတိုးတယ်ဝင်ငွေတိုးတယ်ဆိုတာမျိုးဟာဒီလိုကိမျိုးမှာဖြစ်တတ်ပါတယ်ဗျာဒါကြောင့်ဝမ်းသာစရာတွေပျော်စရာတွေကိုသာမျှော်ထားပြီးတော့အလူပွဲမင်္ဂလာပွဲပေါ်လန်တဲ့ဘင်စီစဉ်တဲ့ကိစ္စမျိုးအချိန်နေပေးတတ်တယ်။တံပိုးကြီးပစ္စည်းတွေဝယ်မဲ့ရောင်းမဲ့ကိစ္စတွေကောင်းတယ်။အထူးသဖြင့်ကားတို့ကြောက်တို့ကွန်ပျူတာတို့ကင်မရာတို့စသဖြင့်တနင်္လာနံ့အလုပ်တွေနိုင်ငံခြားလူမျိုးကြားနဲ့ဆက်သွယ်ချိတ်ဆက်တဲ့ကိစ္စတွေဌာနဆိုင်ရာတွေနဲ့ဆက်သွယ်ချိတ်ဆက်တဲ့ကိစ္စတွေဆိုရင်ပို့ပြီးတော့အကျိုးထူးအောင်မြင်နိုင်ပါတယ်။ဒီတစ်ပတ်အတွင်းမှာအဓိကအားပြုပြီးစူးစမ်းတဲ့ကိစ္စတွေကတော့ငွေကြေးကိစ္စကားအဝယ်ရောင်းကားလုပ်ငန်းနဲ့ပတ်သက်တဲ့ကိစ္စတွေအင်းအစားဦးအလုတ်ခမ်းရုံခမ်းနေရာထိုင်ခင်းနဲ့ပတ်သက်တဲ့ကိစ္စတွေယာတူးစုတူးဘွယ်တူးနဲ့ပတ်သက်တဲ့ကိစ္စတွေအလွန်ကောင်းပါတယ်ခင်ဗျာထီထိုးကျင်တယ်ဆိုရင်နှစ်ကနန်းကိုးကနန်းနဲ့စားတဲ့ထီကိုထိုးပါအောင်ပါဒီရက်တွေမှာသတိထားရမယ့်ကိစ္စကတော့ကြီးကဲသူတွေကလည်းတမျိုးအောက်လည်းငယ်သားတွေကလည်းတဖုံဆိုတာမျိုးဖြစ်နေတတ်တယ်ရဲနာပစ္စည်းလက်ဝယ်လက်စားကိစ္စများသတိထားပါနောက်မိသားစုအတွင်းတို့လုပ်ငန်းခွင်အတွင်းတို့အဖွဲ့အစည်းတွေအတွင်းမှာလည်းပဲညှိမြနှိုင်းမြစိတ်သဘောကွဲစရာလေးတွေတတိထားပါလိမ့်မယ်။ကဲဒီလိုရက်တွေမှာမိမိရဲ့ကံကောင်းတည်တဲ့ကောင်းအောင်အညံ့လေးတွေပြေပြောက်အောင်ဆိုရင်မြတ်စွာဘုရားမှာဂန့်ကော်ညွန့်ကိုးညွန့်လှူဒန်းပြီးတော့ဆုတောင်းခြင်းအားဖြင့်လည်းပဲကံကြမ္မာရွှေတကားကြီးပွင့်လန်းဖို့အတွက်အခြေအနေခွင့်လန်းကောင်းများပေါ်ပေါက်စေပါလိမ့်မယ်ခင်ဗျာ။